yana Tadulusi, Mara, Maya Mana Tadulusi, Atamara. He said, don't you know? Yogi Matagallo went to Anusa Pamara was young Sivahu. Anusa Pamara is a cynic of it. Tavimalo, a chapri, you never met of Ya for the Sivari. Near Olina Utita, and Olina Utita, for the water. Olina Utita, Kura cut the warrior. Kura cut Nara or the warrior. Nolina Utita, 30 Sanya Mako Makata, Manara. That I did started the pure from Yesterday, out of the 3 grades or categories of pamada and apamada, namely gross, medium and refined, we touched on the refined form of pamada and apamada. Buddha has given this discourse in various ways for the devotees in the practice of high-level discipline of the way of mindfulness. If one does not practice respectfully and carefully, one is said to be heedless, pamada. And the reverse is true for apamada. If one practices respectfully, carefully, then one is said to be heedful, apamada. Again, if one practices with a stop-and-go method, intermittently, then one is said to be heedless. And if one practices continuously without gap, one is said to be heedful, apamada. And if one takes rest instead of practicing meticulously, then one is said to be heedless, pamada. And if one does not, instead of taking rest, one practices meticulously with perseverance, then one is said to be heedful, apamada. Just with these 3 categories or 3 things, if his yogis are able to practice in this way, then there is no reason why they should become heedless. Instead, they will be heedful yogis, apamada. But of course, there are many ways the Buddha gives discourse to the yogis for the sake of devotees, such as Olina Voti and Anolina Voti, as we have touched on yesterday. Towards the end of our discourse, Olina Voti means being laid back, being spaced out and laid back. And Anolina Voti is reverse of that. Without being laid back, without being spaced out, one practices continuously. So we shall continue on this subject. Olina Utita, so that's the Duha. Olina Saraga, Oga Yunyansa. Lina Saraga. Nikakin. Nikade Saragaro. So Yaudu the Kugu Tanya Makani coming to do New and Hobo. Who cut it, Kure cut it. Teta Kure, you will never show it. A local alone at you on the local. Down it to our Matonga. That is the one you are. Do you have some don't so that or somebody can come up to manage what you like? You come
တွန့်ဆုတ်တဲ့သဘောလေးတွေပေါ့ခိုးတဲ့ကတ်တဲ့သဘောလေးကြီးဒါလေးကြီးဖြစ်လာတတ်တယ်ကိုရုပ်ကိုစီးပွားဆောင်ရနေရတာတော့မှတစ်ခါကြလို့ရှိရင်သွားရည်မထုတ်တဲ့သဘောသွားထိုက်တဲ့လို့ထုတ်လိုက်တဲ့အခါမှာတတိကြောင်းတဲ့ပုဂ္ဂိုလ်များတော့သွားရည်ကုန်ခန်းပြီးတော့ပြင်မနွားနေသွားတာပါတကယ်တော့လည်းပဲသွားရည်ကုန်ခန်းတာတော့မဟုတ်ပါဘူးသူစိတ်ထဲမှာသွားရည်ကုန်ပြီးမတတ်နိုင်တော့ဘူးဆိုပြီးတော့နေတာပါဠိလိုတော့ခိနမိတခေါ်တာပေါ့သူသဘောကတော့သွားမထုတ်တွန့်ဆုတ်တာသွားရည်ကုန်ခန်းပြီးတော့ပြင်မတယ်ပြင်မတဲ့ရောက်ဖြစ်တာပေါ့လေအဲ့ဒီခါကျလို့ရှိရင်မိမိတောင်းကနားခြင်းခိုးခြင်းနဲ့ကတ်ခြင်းနဲ့ပေါ့လေအဲ့ဒါမျိုးအချောင်းခိုးတယ်ပေါ့ဒီချောင်းခြင်းနဲ့လည်းရောရဲဖြစ်သွားတယ်ဒီမှာအဲ့ဒီအမူအရာတွေဟာဆက်ဆုပ်เสียကောင်းတဲ့အမူအရာတွေပါပဲအောက်တန်းကျတဲ့အမူအရာတွေပါပဲသူတစ်ချက်အခုလိုစိတ်ဓာတ်ဖုန်ပြပြီးမှတူးနေတဲ့အချင်းချင်းနဲ့စိတ်တန်းစားတရားတွေအထုတ်တဲ့အခါမှာဆိုရင်အလုံးကိုဆက်ဆုပ်เสียကောင်းတဲ့အမူအရာတွေပါပဲသူတော်ကောင်းတွေအမြင်နဲ့ဆိုလို့ရှိရင်တော့တတိကြောင့်တဲ့သဘောမျိုးလည်းပဲနှာဖြစ်တာပါအဲဒီကကြားလို့ရှိရင်တော့ဟုတ်လားယူတည်တယ်မလုပ်တော့ဘူးစိတ်ဆက်လည်းမလုပ်တော့မယမနာလုပ်တာမျိုးလည်းမရှိအောင်ယန္နာပြီးတော့အလုပ်ဟာတုံ့ဆိုင်သွားတော့တာပါပဲအဲဒီတုံ့ဆိုင်တဲ့အခိုက်အတန့်မှာတော့ခိုးတဲ့ကတ်တဲ့အခိုက်အတန့်မှာတော့နည်းနည်းခွေရင်နည်းနည်းပမာတော့များခွေများပေါ့ဟုတ်လား9မိနစ်လောက်ခိုးလိုက်လို့ရှိရင်9မိနစ်စာပါပဲ7မိနစ်လောက်ခိုးလိုက်လို့ရှိရင်7မိနစ်စာပဲတဏှာကြီးလောက်ခိုးလိုက်လို့ရှိရင်တဏှာကြီးစာပေါ့လေတော့သွားတော့ပါတော့ပမာဒတွေဝင်သွားတာပါပဲကိုလှုပ်တဲ့တာဝန်တရားတွေပေါ့လေလိရှင်းပြီးတော့သွားတော့တာပါပဲတော့အဲ့ဒါပမာဒပါပဲဘယ်လောက်ပဲပြမနွမ်းနေပြီဖြစ်စေမခိုးမကပ်ဖဲနဲ့ပေါ့လေသွားရီပေါ့လေသွားရီထုတ်တာသွားရီထုတ်လို့ရှိရင်ထွက်လာတာပါပဲကုန်တယ်မရှိပါဘူးသွားရီမကုန်ဘူးဆိုလို့ရှိရင်သွားအားအကျိုးတည်နာလေထားတော့အကျိုးတွေပေါ်လာပြီဆိုလို့ရှိရင်အမှန်အောက်ပဲကောင်းတဲ့အားတွေလည်းထွက်လာတော့စိတ်အမူအရာရောကိုယ်အမူအရာရောလို့ကြလာတယ်တက်ကြွလာတယ်ဆက်လာတယ်ထူးခြားခြားကြီးတခါလဲကြောင်းတဲ့ကိုဖြစ်လာတာကြည်လင်းလာတယ်ပေါ့လေအားတွေထူးခြားတဲ့ခါလဲပြည့်လာတာတော့အဲ့ဒါမျိုးရှိရမှာပေါ့အဲ့လိုဖြစ်တော့အောင်မခိုးမကပ်ဘူးဆိုလို့ရှိရင်တော့အနောလိနာဝတ္တိတာခေါ်တာပဲအဲ့ဒီအနောလိနာဝတ္တိတာကအပ္ပမာဒပါပဲ This expression Olina Vodita all stands here for the vulgar, low and vulgar. Lina is actually literally sticking, but not in the way of sticking to one substance, sticking to another. It means one is laid back, doing things in an easy way, easygoing manner, in the nature of not performing, fulfilling one's duty, in this case the practice of Satipatthana, and not performing as a duty. So for some people, they tend to become exhausted. First, they will not exert energy, and even if they exert energy, later, very soon, they become exhausted. They tend to shrink back from the practice, from anything, any undertaking, and they become easygoing. Even when one is doing for the sake of oneself, one's prosperity, whether it's worldly prosperity or spiritual prosperity, at times one will not wish to exert energy. And even if they exert energy to some extent, very soon they get
they become exhausted, wearied. This is due to cowardliness, not the heroic energy, but cowardliness. Actually, it is not so. There is a lot to be with so much capacity to exert energy, and this exhaustion and not wishing to exert energy is also called Tina Meda, sloth and torpor. One does not wish to exert energy and gets exhausted. Then one would not wish to complete one's duties, one's responsibilities or undertakings. And then one becomes slack. There is slackening of energy. This is despicable, degenerate, especially when it comes to the high level discipline of the way of mindfulness, to cultivate knowledge, to cultivate insight. This is much more despicable and undesirable. This is termed cowardliness in the practice. Then one will not practice respectfully and carefully, and not meticulously, and not practicing continuously. Instead, one will practice in the stop and go method, shrinking and some slowing down, being laid back and spaced out. Such is heedlessness, pamada. Most are heedless in this way. Once this heedlessness sets in, for 5 minutes you suffer, you lose your mindfulness for 5 minutes. If such heedlessness sets in for 10 minutes, then for 10 minutes you lose your mindfulness, you lose your practice, and you can just imagine if you become heedless for 1 hour, you can imagine how much pamada sets in, how much you become overwhelmed with pamada, so that you fail in your duty, you become negligent, heedless. So then you will not be able to exert energy and become exhausted, not knowing the advantages of exerting energy. However, when one exerts energy and understanding the consequences, the results, the benefits of exerting energy, then the more you practice, the more you exert energy, the more energy will come out of you in a very wonderful manner. So this happens, this kind of energy will arise both physically and mentally, so that you become wakeful, active, diligent, vigilant in your practice in a very unusual manner. Then you become fully energized in your practice. Then you will not become laid back, you will not go in an easy going way. Such is anolina bodhita. This is apamada, heedfulness. အဲ့ဒါလို့ခိုးတဲ့ကတ်တဲ့တက်သာသာဘောလေးနေတဲ့သဘောလေးဖြစ်သွားလို့ရှိရင်စိတ်ရောကိုယ်ပါဘောလေးကျွတ်ခပ်ပတ်ကြီးဖြစ်သွားတယ်။ဘာဖြစ်လဲဆိုတော့စိတ်ကယော့သွားတာတင်းတင်းလေးရှိတော့စိတ်လျှော့လိုက်တယ်ဆိုရင်တော့ကိုယ်ကလည်းပဲတက်ကြွကြွမရှိတော့ဘူး။စိတ်ကလူလူကြကြမရှိတော့ဘူးဆိုလို့ရှိရင်လည်းကိုယ်ကလည်းဆက်ဆက်လာမရှိတော့ဘူးအကုန်လုံးအချိန်ကြီးကြာကုန်တော့တာပါအဲ့ဒီခါမျိုးမှာချိန်အားလည်းမရှိတော့ဘူးတွန်းအားလည်းမရှိတော့ဘူးချိန်အားမရှိတဲ့အတွက်စိတ်ဟာလူလူကြာကြပေါ့လေပုံမကားကားမရှိတော့ဘူးတွန်းအားမရှိတဲ့အတွက်စိတ်ဟာတက်ကြွကြရဲရဲမရှိတော့ဘူးအဲ့ဒါကို
ဩတ္တကိတမာနတတာခေါ်ရတယ်ကွာရော့ရဲသောစိတ်ရှိတာအဲ့ဒီရဲ့ကြောင်းမြန်တော့အနောတ္တကိတဟောလောကတိကစိတ်မရော့ရဲတာဆိုတော့တင်းရှိတာစိတ်ကိုတင်းထားတာဟောလေလျှော့မပေးဘူးခါတည်းတင်းထားတာဟောလေတင်းထားတာတောင့်ထားတာဟောလေလက်မြောက်အချုပ်မပေးတာခုနရော့ရဲရတော့အချုပ်ပေးတဲ့ပေါ်မျိုးပဲတင်းထားတာတောင့်ထားတာကတော့အချုပ်မပေးဘူးလက်မမြောက်ဘူးနောက်မဆုတ်ဘူးဒီဟာမျိုး If one is laid back and do things in an easy way, easygoing way, then both physical and mental energy also will go down. So that instead of being strong, they become very weak. Because of the weakening of the mind, so you tend to give up mentally instead of exerting energy. Because you give up mentally, the body also becomes very weak. Mental weakness leads to physical weakness, so that you're not wakeful, you're not energetic, you're not active, not vigilant. And because the mind is not so active, the body also will not be active. And the momentum will go down instead of building up momentum. Then you will lack aiming power, the power of aiming, and energy. When you are not able to take an aim at the object, your mind will not be wakeful, your noting mind will not be active and expansive and not expansive. And because you are not exerting energy, you don't become active. You become dull. Such is known as Odakita Manasa. That is, you tend to give up and surrender. And the opposite of that is Anodakita Manasa. That is, you are sort of determined, and instead of giving up, you're sort of your mind is you tend to persevere and strengthen your mind so that you won't give in for anything. ဒီခံမျိုးမှာရုပ်ရည်ဖြစ်နေတော့ရော့မသွားပဲနဲ့တင်းဖြစ်လာဖို့ရအတွက်ပေါ့လေရိုးအထုပ်လုံးလောက်ဝိရိယနဲ့မရဘူးဝိရိယအချိန်ဖြည့်တင်ပြရမယ်အဲဒီကရော့ရဲသဘောမျိုးကလွတ်တော့အောင်သွားမထုတ်တွတ်ဆုပ်တဲ့ဘောနဲ့သွားရီကုန်ခါပြီးတော့ပြမနှွမ်းနေပြီးတော့တက်တာခိုးတဲ့ဆက်ဆုပ်ဖွယ်ရသဘောကပေါ့လုံရောက်သွားအောင်ဝိရိယအချိန်ဖြည့်တင်ပြရမယ်စိတ်မမြင်မဲနဲ့တာမအနေနဲ့တွားနေလို့ရှိရင်တော့သူ့ကိုမကြော်တွားနိုင်ဘူးသဘောရအချိန်ဖြည့်တင်ပြပါအဲလိုအချိန်ဖြည့်တင်လို့မြင့်တက်သွားလို့ရှိရင်ခုနဆက်စုပ်ဖွယ်ရကောင်းတဲ့ခိုးမှုကပ်မှုရော့မှုလျှော့ပေးမှုပေါ့လေအဲ့ဒါကြီးကြော်သွားတော့တာပဲအဲ့ဒါကိုနိက္ခမဓာတုလို့ခေါ်ပါတယ်နိက္ခမဓာတုနိက္ခမဓာတုပရမစာတော့အာရမဓာတုအစာပြုကျိုးပါအထုကျိုးပါအထုရင်အခက်ခဲလေးကျုံလာပြီဆိုလို့ရှိရင်တဆင့်တိုးပြီးတော့ခုနပြင်းကြောဆွဲမှုကရော့ရဲဖြစ်မှုကအဲ့ဒါလေးလုံးရအောင်တဆင့်တိုးကျိုးပါအထုတဲ့ဝိရအရှိမြင့်တယ်ပြပါလို့ဆိုပါတယ်အဲမြင့်တယ်ပြလိုက်လို့ရှိရင်မြင့်တယ်လာပြီးတော့ခုနသောအခါကြီးကြော်ဖြတ်သွားတော့တာပါပဲဒီအပေါ်စီးရသွားတော့တာပါပဲအဲ့လိုအပေါ်စီးရအောင်ဖြစ်တဲ့ဒီကျိုးစားပါတယ်အဲကျိုးစားလို့ရှိရင်အပ္ပမရဟာဖြစ်လာတာပါပဲကွာ So in order to, when you have such a situation, you tend to give up and become dispirited, you become very weak, then you cannot just
practice with ordinary energy. You must boost up your energy in order to overcome this laxitude or easygoing behavior. In order to overcome Tinameda, not wishing to exert energy and getting exhausted, which is despicable and undesirable. In that case, you got to boost up your energy, enhance your energy, so that your energy becomes boosted. Then you'll be able to overcome these undesirable sloth and torpor. First of all, you have Arambha Dhatu, the initial launching energy. Then we have Nekama Dhatu, boost up energy, uplifting energy. So you've got to uplift your energy so as to overcome all these undesirable laxitude, undesirable easygoing behavior. And this way, if you strive on along this path, then you are bound to become heedful, apamara. လောကမှာပညာရေးတို့စီးပွားရေးတို့ကျန်းမာရေးတို့စသည်ပေါ့လေသူတစ်ပါးတဲ့ထူးထူးခြားခြားတာလွန်ပြီးတော့အစစ်မြင့်တဲ့ပုဂ္ဂိုလ်တွေဟာတာမလုံးလဝရိယရှိသူတွေပုဂ္ဂိုလ်အစစ်ဝိရိယအစဉ်ရင်းပြီးတော့ပေါ့လေရဲနဲ့ခက်ခဲတွေကိုရင်ဆိုင်ပြီးတော့အဲဒီခက်ခဲတွေကျော်ဖြတ်ပြီးတော့တက်လာတဲ့ပုဂ္ဂိုလ်တာမလုံးလဝိရိယမျိုးနဲ့မရဘူးသူကြိုးစားစဉ်ကာလကအခက်ခဲတော့နည်းနည်းဖြစ်များဖြစ်တွေ့လိမ့်မယ်အဲလိုခက်ခဲတွေ့တဲ့အခါမျိုးမှာဆုတ်ကန်ဆိုတတ္တိကြောင်ရရောက်အဲဒီခါမျိုးမှာဆုတ်မဆုတ်ဘူးပို့ပြီးတော့ဝိရိယအစဉ်ပြည့်တင်ပြလိုက်တာအခက်ခဲလေးတွေကျော်သွားပြီဆိုလို့ရှိရင်တော့ရဲလာတာပဲဝိရိယရဲတယ်ဆိုတာအခက်ခဲကိုကလုံလဝိရိယနဲ့ရင်ဆိုင်ပြီးတော့ကျော်တော့မှရဲလာတာသူကသိရေးကြည့်တယ်သူကဝိရိယတွေတက်လာတာတော့နောက်မဆုတ်တော့ဘူးတော့အဲတော့လောကမှာကြီးပွားနေတဲ့ပုဂ္ဂိုလ်တွေကြည့်လို့ရှိရင်တာမန်ကြိုးစားမှုမျိုးနဲ့မဟုတ်ဘူးထူးခြားခြားကြိုးစားလို့သူရတဲ့သားနေတာဆိုတာပေါ့တရားကအဲ့ဒါနဲ့ပို့ပြီးတော့ထူးခြားတဲ့တာလုံးနဲ့လုံလဝိရိယတွေရှိရပါတယ်တာမသာအနိကအတွင်းကြကြပေါ့လေဒီပြည့်စိတ်ဆက်နေတဲ့ကြောက်ကြကောင်းတဲ့အပြင်းကိုပေါ့လေအဲ့ဒါကိုလွှမ်းမိုးနိုင်ပါတယ်နိုင်ပါတယ်တော့လို့ရှိရင်တော့ဒီလျှော့ပေးနေရသူရတက်တာနေလာတာတက်တာနေလာတော့ရေသာခိုးတဲ့စိတ်ကြီးကများနေတော့နည်းနည်းလေးပြင်မလိုက်လို့ရှိရင်တော့ကြော့ကျင်လာပြီရေသာခိုးခြင်းလာပြီဒါကြီးဖြစ်တတ်တယ်ကွာဒါလို့မြတ်စွာဘုရားလူရဲ့စိတ်ထားကိုအနုသောတဂါမိပฏิသောတဂါမိဆိုတာပေါ့နှစ်ပိုက်ခွဲပြီးတော့ဟောထားတယ်အနုသောတဂါမိဆိုတာကရိုးရာစီကြောင်းကြီးတိုက်သွားနေတာပေါ့သူကရေကြောင်းကြီးသွားတဲ့အခါမှာရေစီကြောင်းတိုက်လိုက်တာပေါ့ရေစီကြောင်းတိုက်ဆိုတော့အသားလေးကလေကိုထိန်းသွားရုံပဲဘာမှဒီရှိသွားအောင်ကြိုးစားဖို့မလိုတော့ဘူးသူကအလိုက်တင်ရောနေတာအဲဒီအလိုက်တင်ရောတဲ့တက်တာခိုးတဲ့လူတွေကြိုက်တယ်ဘာမှအမတူပါပဲတက်တော့တက်တာဆိုရင်ပိုကြိုက်တယ်ကွာဒါလူသဘာဝပဲအထူးသဖြင့်ငယ်တဲ့ကတက်တော့တက်တာမိဘဆန္ဒမိဘတွေဒီခိုးပြီးတော့နေရတဲ့ပုဂ္ဂိုလ်တွေဆိုပို့ပြီးတော့ရေသာကိုယ်ကိုရတယ်စက်မှုနိုင်ငံပုဂ္ဂိုလ်တွေဆိုရင်အရာရာစက်ကြီးပဲဆိုတော့စက်ကိုအားကိုတော့လူကပြင်မခံရတာမျိုးမဟုတ်ဘူးအားကိုပြီးခိုးဖို့စိတ်ကများနေတော့အဲ့ဒါမှရေသာကိုယ်တဲ့စိတ်ကြီးကများတော့အလိုက်တင်လေးသွားနေတာစိတ်ကိုထိရမှမကြည့်ပဲနဲ့အလိုလိုခွင့်လွှတ်ထားတဲ့ပုဂ္ဂိုလ်တွေကတော့ခုနရည်ကြီးကြောင်းလေနဲ့သွားတဲ့အခါမျိုးမှာပေါ့လေရောက်ပြီးသွားတဲ့အခါမျိုးမှာဒါလေးညှော့လိုက်တော့တာအဲ့ဒီညှော့လိုက်တော့တာတိတ်ကြိုက်တယ်လေအဲ့ဒါအနိသောတခါပြီးခေါ်ပါတယ်ရေသာလှော်ရပြီဆိုလို့ရှိရင်တော့ပြင်မတယ်လေသူကတော့
အဲတော့မတွဲတာလို့ရေစံတက်တဲ့ခါမှာတော်ရုံတန်တွဲနေမရဘူးဒီဥလည်းပဲရေစုံပဲမလဲရအောင်ဆိုပြီးတော့ပိတ်ချိတ်ထားတယ်ရှေ့လည်းတက်အောင်ဆိုပြီးတော့ကျက်တိုင်းတက်ဆွဲရတယ်ဒီဥမလဲအောင်ထိန်းထားတာပိတ်ချိတ်ထားတာကတော့ရေစုံပဲမမျောရအောင်လို့ဝဲမမြုပ်ရအောင်ပေါ့ထိန်းရတာတက်ဆွဲရတာရှိရတက်အောင်လုပ်ရတာရေစံတက်ဆွဲရတယ်ဆိုတာမတက်တာဘူးကိုကြီးကတော့ငငယ်ရကိုယ်ဘွားတော်ကတော့လေလှော်ဘူးပါရေစံနဲ့လှော်ဘူးတာပဲရေစုံနဲ့လှော်ဘူးတာပဲတော့ကောင်းကောင်းသိနေကြကြရတယ်ရေစံတစ်ချက်တမဆွဲလို့ရှိရင်လေရတခါရရသွားတာပဲဆွဲလိုက်လို့ရှိရင်လေတက်သွားတာပဲပဲ့ချိန်ထားရင်ရေစုံပဲဥလဲတော့တာပဲတော့ဒီတရားထုတ်တယ်ဆိုတာအဲ့လိုပဲရေစံကိုလှေလော်ရတယ်လို့သဘောထားရတယ်တော့ကျက်တိုင်းအားပါရပဲ့လည်းချိတ်ထားတယ်ကျက်တိုင်းလည်းအားပါရတယ်ပဲ့ချိတ်ထားတယ်ဆိုတာကာမဂုဏ်အာယုဝဲစိတ်ကမရောက်ရအောင်ပေါ့ဝယ်မရောက်စီဘူးဆိုပြီးတော့ဒီကျွကွင်းအာယုစီဒါလည်းချိတ်ထားတယ်စိတ်ကြီးကတ်ထားရတယ်တော့ပေါ်တိုင်းကိုလည်းပဲချိန်လာခဲ့စီရဆက်ပြီးတော့ဆွေးမြဲစွာရှိမှချင်းအားဖြင့်စိတ်ကိလေသာဒီယောဂနေပြီးတော့ဒီယောဂနေပြီးတော့လွတ်မြောက်အောင်ဆိုပြီးတော့တက်လက်ဆွဲတဲ့အနေပေါ့လေကျိုးစားရတယ်ဒီသောတာကာမိဆိုတာကျိုးစားစားမှာတော့နည်းနည်းတော့ပြင်မမယ်လေဒါပေမဲ့လို့ထူးခြားတဲ့ကြိုးစားမှုကြောင့်ထူးခြားတဲ့အကျိုးတွေပေါ်လာပြီဆိုလို့ရှိရင်ကိုယ်ပိုင်သွမ်းအားထုတ်လို့ဒီလိုအကျိုးတွေရပါလားဆိုတာဒီတန်ဖိုးရှိပါလားဆိုတော့ကောင်းတည်နာလေလာတော့ပြင်မမသိတော့ဘူးဒါတရားထုတ်ရတယ်ဆိုတာဒီစာလှေတော်ရတယ်လို့ပဲဆိုတော့သဘောတရားရပါတယ်ကွာအဲတော့စိတ်ကြီးချောမထားရဘူးတင်းတင်းရင်းရပေါ့လေတက်ဆွဲရတယ်ပဲ့လည်းစိတ်ထားတယ်အဲလိုလိုတဲ့သဘောမျိုးပါအဲလိုမြတ်စွာဘုရားကာမဂုဏ်အာယုန်နဲ့နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထားဟာအနိသောတခါမိရေစုံရောအလိုက်ကျပါသွားဘူးဘာမှကြိုးစားရတာသူတရားထုတ်တဲ့ပုဂ္ဂိုလ်တွေကတော့ကိလေသာအာယုန်ပဲစိတ်မရောက်ရအောင်လို့ပဲ့ချိတ်ထားပြီးတော့ရှေ့လေတက်အောင်သောအားတွေထုတ်ရတာပေါ့ပฏิသောခါမိဆိုတာစိတ်မျိုးဝိရရတယ်ဆိုတာပေါ့အဲ့ဒါကြီးပြထားပါတယ်Most people in the world strive to become prosperous by way of educational standards, education, economy, health, and so on. And some people excel others. Those people who come to the top, become prosperous, are not ordinary people. They are not exerting ordinary energy, virya, like other people. They exert extraordinary energy. That's why they are better than others. They boost up their energy by stages so that they become heroic. And whenever they are confronted with difficult situations, they boost up their energy so as to overcome it, get over it, get the upper hand. Hence, this is not ordinary energy. This is extraordinary energy. In the beginning, of course, when you do something, try something, and you take up any undertaking, there's bound to be some difficulties. But by exerting energy with determination, that you won't give in, boosting up your energy to overcome difficult situations, then the more you exert energy, the more you become heroic, and the more you are able to confront the more you wish to confront the difficult situations, and once you confront them, you boost up your energy, you overcome these difficulties, then the more you overcome these difficulties, the more you become heroic, and the more you wish to face any eventualities, any difficult situations. That is very important. Exerting energy with determination not to give in. For those that's why in the world who are in the top position are not the ordinary people who exert ordinary energy.
they practice, they exert extraordinary energy, better, more energy than others. More so in the practice of the Dhamma. We need a lot of striving, a lot of exertion. In this way, you'll be able to overcome any difficulties. So, the difficult situations in the practice are the enemies within. These enemies within, one of the enemies within is the laziness, slackness, which is very dangerous in the practice of Satipatthana. Otherwise, you tend to give in. And for ordinary people, they tend to go easy, just like floating down a current or stream, which is easier than going or rowing the boat upstream. Such is given by the Buddha, the analogy given by the Buddha, Anusodagami and Patisodagami. Now, in the case of Anusodagami, this is floating down the current, which most people do. It's very easy to float downstream, go downstream as the river or stream flows. You need not exert energy. Human nature is such as human nature. People like it. People prefer to go easy. Especially for those who have had an easy life in their youth, especially when their parents are wealthy, and also those people in the industrialized countries, they tend to depend on machines, because with the press of a button they can get anything, almost anything. So they tend to become laid back, and they tend to go easy, like floating down the stream. And especially for those who do not practice a restraint of their mind, not controlling the mind, they leave the mind uncontrolled, indulging in sensual pleasures. It will be just like rowing down the stream in a boat. That's Anusodagami. If you row upstream, this is very tiring, and you need a lot of energy, both by rowing with the oar and steering with the rudder. We have to steer with the rudder so that the boat will not turn back, and you row so that the boat will reach the desired destination. So rowing upstream is very difficult. And Sarah says he has had this experience when he was young, rowing a boat both downstream and upstream. And when he started to row upstream, first of all, the boat tends to stop and does not go forward. Only when he exerted energy rowing with the oar did the boat proceed upstream. So especially in the practice of the Dhamma practice is rowing upstream. You need a lot of energy in every moment of mindfulness, and you need this rudder in the form of trying to hook up your mind on the object of meditation instead of hooking up your mind on the sense objects. You must aim your mind and focus your noting mind on the object of attention instead of letting it drift away into the sense objects, kama gunas. Noting every arising object with energy and precision, so that you are able to overcome the undesirable, tormenting, torturing defilements
you be free from these defilements. And if you, this is, in the beginning, of course, there will be a lot of energy, a lot of weariness, tiredness, but as you go on striving along the path, noting every arising object, exerting energy, the more you exert energy, the more energy will come up. So the practice is like rowing the boat upstream, not giving up, not slackening, instead of rowing up with the oar. And as for the rudder, you aim your mind or observe the object of meditation instead of being drifted along, being drifted towards the sense objects of sense of pleasure. So this is going upstream, and the practice is to overcome all kilesas, and you must practice so as just like rowing upstream, exerting energy. That is how the Buddha has given the analogy. ဒီတော့ပရိယေတစ်မျိုးနဲ့ပမာဒအပမာဒဖော်ပြပါသေးတယ်နိခိတခြန္ဒတာပမာဒအနိခိတခြန္ဒတာအပမာဒပေါ့နိခိတခြန္ဒတာဆိုတာကတော့အခုလိုကိုယ်နဲ့တည်းမငဲ့မကွယ်ဖဲနဲ့အမဂ္ဂဉ္ဇဉ်ရှိတဲ့ဘဝအမြတ်ဘဝချင်းရလွတ်မြောက်ရေးအတွက်ပေါ့လေရဲနဲ့ကျိုးပန်းအထောက်မှုဆောင်ရတဲ့ပုဂ္ဂိုလ်တက်တန်းစားကုသိုလ်လုပ်ငန်းကိုပြုလုပ်ရေးမှာပေါ့ဆန္ဒချမထားဘူးလိုလားတဲ့ဆန္ဒမလျော့ဘူးရော့လျှော့ထားတာပေါ့လျှော့ထားတာပေါ့ခက်ခဲနဲ့တွေ့လို့ရှိရင်အကျိုးကလည်းတော်တော်နဲ့မပေါ်သေးတော့ဆန္ဒဆိုတာရော့တဲ့ငကိုယ်တည်းကတင့်ထားရမှာသူသတိပဋ္ဌာန်တရားအထုပ်ခြင်းရနိုင်တဲ့အကျိုးတွေပေါ့လေကျိုးပြီးတော့သိထားရတယ်ဇာရောဒမောဟအငြိကျေးတွေကင်းဝေးစင်ကြတယ်ဒါလောဘစာကြီးတဲ့ပူလောင်မှုတွေလည်းပဲကပ်ရောက်စိတ်ဆက်ခြင်းဒါလည်းပဲလွတ်နိုင်တယ်ဆိုလိုတာကတော့စိတ်တွေဟာတန်ရှင်းစင်ကြယ်သွားနိုင်တယ်တောကတွေလည်းလုံရောက်သွားနိုင်တယ်ပရိဒီဝတွေလည်းလုံရောက်သွားနိုင်တယ်ကိုယ်ဆင်းရဲလည်းချုပ်ငြိမ်းသွားနိုင်တယ်စိတ်ဆင်းရဲလည်းချုပ်ငြိမ်းသွားနိုင်တယ်နောက်ဆုံးဘဝစစ်စကပါလာတဲ့အမြဲတမ်းဒုက္ခပေးနေတဲ့ကိလေသာတွေကိုလည်းအပြတ်ရှင်းပြီးတော့တကယ်ချမ်းသာစီအမဂ္ဂဉ္ဇဉ်ရှိတဲ့ချမ်းသာစီရနိုင်တယ်ဆိုတာပေါ့လေရိုးရိုးလေးမြတ်စွာဘုရားကသတိပဋ္ဌာန်ရဲ့ဒေသနာရဲ့အစပါပေါ့လေအမဂ္ဂဉ္ဇဉ်ပြည့်ဟောတာရဲတော့အမဂ္ဂဉ္ဇဉ်ပြည့်ဟောတာဘယ်သူမှဒီလိုရဲတော့ဟောတဲ့ပုဂ္ဂိုလ်မရှိဘူးဘုရားတခုပဲရှိတယ်အဲ့လိုပြတဲ့အကျိုးတွေဟာတမန်စဉ်းစားကြည့်လို့ရှိရင်တော့ဘာမှမဟုတ်လာဘူးလို့ဆိုမဲ့လို့လေးနဲ့စဉ်းစားကြည့်တဲ့အခါမှာတကယ်တော့တဲ့အကျိုးတွေပဲအဲ့ဒီအကျိုးတွေရလို့ဆန္ဒရှိရတယ်အဲ့ဒါယာရေးအတွက်လုံလဝရိယအထုတ်လို့ဆန္ဒရှိရတယ်စိတ်တိုင်းမှရှိသတိပြုစောင့်ဖို့ဆင်ထားတယ်စိတ်တိုင်းအာရုံမလွတ်တမ်းမှတ်နိုင်ရေးပေါ်လေအဲ့ဒါဆန္ဒရှိရတယ်အဲ့ဒီဆန္ဒမျိုးရှိရမယ်အစားပေါ်လေဘာမှထူးထူးခြားခြားအကျိုးကမပေါ်တော့လိုလားတဲ့ဆန္ဒတွေစောစောပိုင်းကတော့ဆန္ဒရှိပါလို့လိုလားတဲ့ဆန္ဒတွေနောက်ပိုင်းကျတော့ညော့သွားတာကြားထားတာအဲ့ဒါမျိုးဒါပမာဒခေါ်ပါတယ်ဒီမှာဆန္ဒမလျှော့ရဘူးတရားထုတ်တယ်ဆိုတာသဘောကတော့ညာတော်သမုအစရှိတဲ့ကိလေသာတွေအားနဲ့အောင်ပြုလုပ်ပြီးတဲ့အနှုတ်လက္ခဏာပဲအငြင်းမပြတ်ဆန္ဒပြင်းပြထားပြီးတော့ကြိုးစားနိုင်မှအနှုတ်လက္ခဏာပြတယ်အဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်ပေါက်လက္ခဏာပဲကိလေသာတွေကပြနေတာအဲ့ဒါအနှုတ်လက္ခဏာပြရအောင်လို့ကြိုးပမ်းအားထုတ်ရမှာအထုတ်တာမှတော့ဘာမှတော့မထူသေးဘူးပေါ့
ဆိုတော့မသိမသာလေးတော့ထူးခြားနေတာပဲထူးခြားမှမသိလို့သူကတတိတွေရှိနေတယ်ဆိုလို့ရှိရင်စိတ်စဉ်ကိလေသာမဝင်ဘူးကြက်တိုင်းပေါ်လေးတတိကတာဆိုတော့စိတ်စဉ်ကိလေသာမဝင်ဘူးတဖြည်းဖြည်းကိလေသာတွေကအားနဲ့သွားတာဒီကတတိကောင်းသလောက်အားနဲ့သွားတာပဲကျန်ကမြတ်မှာပြထားတယ်တရားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာကိုယ်မှာတာမန်ကြည့်လို့ရှိရင်ဘာမှမထူးရဘူးလို့ဆိုမယ်လို့အမှန်ကတော့အမှတ်တွေရှိနေရင်အတိပါပါပြီဆိုလို့ရှိရင်ကိလေသာတွေကရောမမသိရော့နေတာတဲ့။ဘာနဲ့ဒီလဲဆိုလို့ရှိရင်လက်သမားများကိုင်ကျွဲသုံးဆွဲတဲ့တဲကိုရုပ်ဆိုတာရှိပါတယ်တဲ့။ပေါက်စင်ရုပ်ပဲဆိုရပါတယ်။နေ့စဉ်ကိုင်ကျွဲသုံးဆွဲနေတာတဲ့။အဲတော့လက်နဲ့ပုတ်တိုက်ပါများလို့ရှိရင်ဒီပေါက်စင်ရုပ်ဟာတဖြည်းဖြည်းသူကယိုရွဲမှုဆိုတာဘာလဲရှိတယ်နည်းယိုရင်းသွားတာသို့တော်လက်သမားကတော့မိမိရဲ့ပုတ်စီရောဒီနေ့ဘယ်လောက်တော့ညော့သွားပြီဆိုတာတိုက်တာရှိလို့တော့သိရတာမျိုးတော့မဟုတ်ဘူးပေါ့လေနောက်တစ်ချိန်နှစ်ပေါင်းများစွာကြိုင်ပါများလို့ထူးထူးခြားခြားကြီးလက်ရည်ထင်းနေပြီဆိုလို့ရှိရင်ငါပုတ်စီရောကြိုင်ပါများတော့လက်ရည်ကဘယ်လောက်ထင်သွားပြီဆိုတာပေါ့လေပုတ်တိုက်ပါများတော့လက်ရည်ထင်သွားပြီဆိုအဲဒီတော့မှကောင်းကောင်းသိတယ်တစ်ချက်ကင်လိုက်လို့ရှိရင်တစ်ချက်ပုတ်တိုက်လိုက်တာပဲနောက်တစ်ချက်ကင်နောက်တစ်ချက်ပုတ်လိုက်10ချက်ကင်10ချက်ရပုတ်တိုက်ရော့သွားတာပဲရုပ်ရလည်းအဲ့လိုသဘောထားရတယ်ပြီးတာပြောပြစွာဖတ်ပြီးတော့တိနေလို့ရှိရင်တစ်ချက်စာတတိမထားလို့ရှိရင်တိုးလာတယ်ကိလေသာဟာတတိထားပြီးတော့တိသွားတဲ့ခါကျတော့ရော့သွားတယ်အဲ့ဒါရောမှမသိလို့ယောဂီကအဲ့လိုသဘောထားပြီးတော့သန္တာမကြောက်ရဘူးတခုနဲ့တခုဝိရိယတွေကဆက်ဆက်လာပြီဆိုလို့ရှိရင်အချိန်ရလာတော့တာပဲအဲ့ဒါလိုကြိုးစားရမယ်အစားစိတ်ဆန္ဒလျှော့ထားတာတဲ့ဒီတရားလည်းမလို့ကျင်တော့အဲ့ဒါမျိုးဒီအကျိုးလည်းမလို့ကျင်တော့အထုတ်လို့တဲ့သဘောလည်းမရှိတော့ဘူးဒါပါပဲအဲ့ဒါလိုဆိုလို့ရှိရင်ဒါအပြော့စားအနုစားပေါ့လေပမာဒတွေကဝင်နေတာပါပဲအဲ့ဒါလိုမဟုတ်ဘူးကြောင်းပြန်ဆိုလို့ရှိရင်တော့အပမာဒတရားတွေဖြစ်နေတာပါပဲဒါတော့လွယ်ပါပဲဒီတော့အနုဇပမာဒလေးတော့မှမဖြစ်အောင်ဆိုပြီးတော့ပုံမှန်ဆန္ဒနဲ့တစ်ခါမှလည်းပဲပြင်းပြတဲ့ဆန္ဒရှိလို့အတိတ်လိုအပ်တယ်ဆိုတာကိုယောဂီကအနားရပါတယ်တရားလို့ချင်းချင်းနဲ့အထောက်ရတယ်ဒါမလို့ချင်းနဲ့ဒီလိုသဘောမျိုးမရှိရဘူးAnother way of approach to this pamada and apamada is nikitita chandata and anikitata chandata. Now, as for the first one, not having chanda, lacking in chanda, that means zeal, lacking in desire, strong desire to practice without regard to one's body and life. In order to realize the benefit of the practice, which is assured, which has been given assurance that such a benefit, such a practice can overcome the existential suffering, and if one practices with heroic energy in the practice of the high level skillfulness. So one lacks in chanda, in overcoming difficult situations, because in the beginning one exerts energy, but since the result